ပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့ဩဂတ်လ18ရက်နေ့အတန်းွဲအစီအစဉ်မျိုးကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:55 မိနစ်ကနေ 9:00 ခွဲအထိ line to 16 meter 19.3 megahertz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့ KIA နဲ့ PDF တွေတင်ထားတဲ့ကချင်ပြည်နယ်ဖကန်ကတိုင်းတောင်တပ်စခန်းကိုစစ်တပ်ကပြန်လည်တပ်ဆွဲထားလိုက်ပြီးတမကန်ဆိုင်းတောင်သွားတဲ့လမ်းပိုင်းကိုလည်းဖျက်တောက်ထားလိုက်ပါတယ်။အဂရိလိုက်စားမှုဆွဆွဲချက်နဲ့ဖမ်းဆီးစစ်ဆေးခံနေရတဲ့တနင်္သာရီတိုင်းဒေသကြီးစစ်ကောင်စီအစိုးရအဖွဲ့ဝင်လုံခြုံရေးနဲ့နယ်စပ်ရေးရာဝန်ကြီးဗိုလ်မှူးကြီးသိန်းလေးနေရာမှာတော့ဗိုလ်မှူးကြီးနောက်တစ်ယောက်ကိုအစားထိုးပြီးတော့ခန့်အပ်လိုက်ပါတယ်။သတင်းတော်တွေထဲမှာစစ်ကောင်စီကထိုးစစ်ကိုတံပြန်ထိုးစစ်ဆင်တဲ့အနေနဲ့ချင်းပူပေါင်းတပ်တွေကဘယ်နေရာတွေကိုထိုးစစ်ဆင်တိုက်ခိုက်နေကြပါသလဲ။ဘာကိုပိုင်အုပ်ချုပ်ရေးဒေသမှာဂရီနီအပါဝင်တခြားဒေသကအလုလာလုကြသူတွေဘယ်လိုမျိုးအခက်အခဲတွေနဲ့ကြုံတွေ့နေကြပါသလဲဆိုတာနဲ့ရွှေစည်းအတက်ကျန်းတာကြောင့်ရွှေဆိုင်တွေပိတ်ထားတဲ့အကြောင်းသတင်းပေးပို့ချက်တွေကိုတင်ဆက်ထားပါရယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။ကချင်ပြည်နယ်ဖားကမြို့ကကတိုင်းတောင်တပ်စခန်းမှာစစ်တပ်ကပြန်လည်တပ်ဆွဲထားတဲ့အပြင်တမခန်ဆိုင်တောင်သွားတဲ့လမ်းပိုင်းကိုလည်းဖျက်တောက်ထားတယ်လို့ဒေသခံတွေကပြောပါတယ်။ဩဂုတ်လ9ရက်နေ့မှာတမခန်နဲ့နမော်ကြားကကတိုင်းတောင်စစ်ကောင်စီတပ်စခန်းကိုကချင်လူလိုက်ရေးတပ်မတော် KIA PDF ပူးပေါင်းတပ်တွေကတွားရောက်တိုက်ခိုက်သိမ်းပိုက်လိုက်ပေမဲ့နေရက်အကြာမှာဩဂုတ်လ9ရက်နေ့မှာတော့စစ်ကောင်စီတပ်ကအင်အားများပြန်နဲ့ပြန်လည်တတ်ချနေတဲ့အပြင်လက်ရှိမှာတော့တမခန်နဲ့ဆိုင်တောင်သွားလမ်းနဲ့နေရာမှာလည်းဖျက်တောက်ပိတ်ပင်ထားတယ်လို့ဒေသခံတွေကပြောပါတယ်။ကတိုင်းတောင်တပ်စခန်းနဲ့နမော်တပ်စခန်းဆယ်စင် SNE တပ်စခန်းစတဲ့တပ်စခန်းတွေမှာပြစ်ခတ်တိုက်ခိုက်ခံရပြီးတဲ့နောက်နေ့မှာပဲစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ပြစ်ခတ်တဲ့အပြင်လေရင်နဲ့ပါဘုံကျဲတိုက်ခိုက်ခဲ့ပြီးစစ်ကောင်စီတပ်ကပြန်လည်ထိုင်ချနိုင်ဖို့ကြိုးစားခဲ့တာဖြစ်ပါတယ်။တိမ့်ပိုက်ခံရပြီးနေရာကြာမှာပဲစစ်ကောင်စီတပ်ပြန်ထိုင်နေပြီဖြစ်ပြီးတော့လုံခြုံရေးအပြည့်ချထားပြီးကတိုင်းတောင်လမ်းအတိုင်းတမခန်ဆိုင်တောင်တွားတဲ့လမ်းကိုပိတ်ပင်ထားတာကြောင့်လူထုသွားလာလို့မရတော့ဘူးလို့ဒေသခံတယောက်ကလည်းပြောပါတယ်။အဂရီလိုက်စားမှုဆွဆွဲချက်နဲ့ဖမ်းဆီးစစ်ဆေးခံနေရတဲ့တနင်္သာရီတိုင်းဒေသကြီးစစ်ကောင်စီအစိုးရအဖွဲ့ဝင်လုံခြုံရေးနဲ့နယ်စပ်ရေးရာဝန်ကြီးဗိုလ်မှူးကြီးသိန်းလေးနေရာမှာတော့ဗိုလ်မှူးကြီးနောက်ထပ်တယောက်ကိုအစားထိုးခန့်အပ်လိုက်တယ်လို့စစ်ကောင်စီကထုတ်ပြန်ပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်49အရလုံနယ်ဝင်ကြီးဗိုလ်မှူးကြီးသိန်းလေးနေရာမှာစစ်တပ်ကတို့ကနီးပြအရာရှိဗိုလ်မှူးကြီးမင်းမင်းလက်ကိုအစားထိုးခန့်အပ်လိုက်တာဖြစ်တယ်လို့ဆိုပါတယ်။နယ်လုံးဝင်ကြီးအဖြစ်ခန့်အပ်ခံရတဲ့ဗိုလ်မှူးကြီးမင်းမင်းလက်ဟာပြီးခဲ့တဲ့လကလေးကတာဝန်ထမ်းဆောင်နေတာဖြစ်ပြီးခန့်အပ်စာကိုအခုမှထုတ်ပြန်တာလို့စစ်ကောင်စီတနင်္သာရီတိုင်းအစိုးရအဖွဲ့နဲ့နှိဆက်သူတယောက်ကတန်လွင်ထိုင်းမှုပြောပါတယ်။ကန်ယူရဲစစ်ဌာနချုပ်ဒူတိုင်မူဗိုလ်မှူးချုပ်တစ်လွင်ထူအမှတ်20စစ်စင်ရေးကဲမှုဌာနချုပ်တက်မမူဗိုလ်မှူးချုပ်ဝင်းကျော်နဲ့နယ်လုံးဝင်ကြီးဟာဗိုလ်မှူးကြီးသိန်းလင်းတို့ကိုပြီးခဲ့တဲ့ဇူလိုင်လ26ရက်နေ့မှာနေပြည်တော်စစ်ကောင်စီအထူးတပ်ဖွဲ့ကလာရောက်ဖမ်းဆီးသွားတာဖြစ်ပါတယ်။အဂရိလိုက်စားမှုနဲ့စစ်ဆေးခံနေရတဲ့နယ်လုံးဝင်ကြီးဟာဗိုလ်မှူးကြီးသိန်းလင်းရဲ့ပိုင်ဆိုင်မှုတွေကိုချိတ်ပိတ်ထားသလိုလက်ပေးမှုတွေနဲ့ဆက်ဆက်တယ်ဆိုပြီးတော့မြိတ်နယ်ကော့တောင်းကလုပ်ငန်းရှင်10ယောက်ထပ်မင်းလဲခေါ်ယူစစ်ဆေးခံနေရပါတယ်။ဒါပြင်ဖမ်းဆီးစစ်ဆေးခံနေရတဲ့ဒူတိုင်မှုနေရာကိုစစ်ဗျူဟာဌာနချုပ်ကဗိုလ်မှူးကြီးအောင်မျိုးထွန်းအမတ်20စကခမှုနေရာကိုအရှိမြောက်တိုင်းစစ်ဌာနချုပ်ကဗိုလ်မှူးကြီးဇေယျလင်းကိုပြောင်းလဲခန့်အပ်ထားတယ်လို့စစ်ကောင်စီနဲ့နှိဆက်သူတွေကပြောပါတယ်ပဲခူးတိုင်ကြောက်ကြီးမြို့နယ်မှာလေးလတာကာလအတွင်းစစ်တပ်ရဲ့လူခွင့်ရေချိုးဖောက်မှုတွေကြောင့်ပြည်သူ17ယောက်တေဆုံးခဲ့ရပြီး13ယောက်ထိခိုက်ဒဏ်ရာရှိခဲ့တယ်လို့ကရင်ရေးပေါ်ကူညီကယ်ဆယ်ရေးကော်မတီကပြောပါတယ်။ကြောက်ကြီးမြို့နယ်ထဲမှာမေလကနေဩဂုတ်လ15ရက်နေ့ထင်စစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုလေရင်နဲ့ဗုံးကျဲတိုက်ခိုက်မှုတွေကြောင့်ပြည်သူ6ယောက်တေဆုံးခဲ့ရတယ်လို့2ယောက်ကဖမ်းဆီးတပ်ဖြတ်ခံရတာဖြစ်ပြီး
၃ယောက်ကတော့အရှင်လက်လက်မြင်းရှုအသက်ခံလိုက်ရတာလို့ကရင်ရေးပေါ်ကူညီကယ်ဆယ်ရေးကော်မတီကဩဂုတ်လ16ရက်နေ့ကထုတ်ပြန်ပြောဆိုလိုက်တာဖြစ်ပါတယ်။လက်နေကြီးပြစ်ခတ်တာလေးကြောင့်နဲ့ဘုံကျဲတိုက်ခိုက်တာကြောင့်တေဆုံးသွားတဲ့ပြည်သူ6ယောက်ထဲမှာကျောင်းသူကျောင်းသား4ယောက်ပါဝင်တယ်လို့ဆိုပါတယ်။ထိခိုက်ဒဏ်ရာရှိတဲ့အရက်သား13ယောက်ထဲမှာလည်းကျောင်းသူ3ယောက်ပါဝင်တယ်လို့ပြည်သူ18ယောက်လည်းဖမ်းဆီးထောင်ချခံထားရတယ်လို့ဆိုပါတယ်။ကရင်မျိုးသားလူမျိုးရေးတပ်မတော် KNL နဲ့ပူပေါင်းတပ်ဖွဲ့တွေသိမ်းပိုက်ထားတဲ့လက်ခတ်တောင်စခန်းကုန်းကိုစစ်တပ်ကပြန်လည်ရယူဖို့ထိုးစစ်ဆင်နေတဲ့အတွက်တိုက်ပွဲတွေပြင်းထန်နေပြီးစစ်တပ်ရဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်အရက်သားနေအိမ်ထိမှန်ပျက်စီးမှုတွေများနေတယ်လို့ဒေသခံတွေကပြောပါတယ်။လက်ခတ်တောင်စခန်းပြန်သိမ်းနိုင်ရေးစစ်ရေးအရှိန်မြင့်တိုက်ခတ်ရမှာလက်နက်ကြီးနဲ့နေရာ၈နေရာလောက်ကနေပစ်ခတ်နေလို့ဖလူမဲကနဲ့မြစ်တာမြိုင်လင်းစတဲ့ရွာတွေတဲကအိမ်တွေထိမှန်ပျက်စီးကုန်တာလို့ဒေသခံတယောက်ကပြောပါတယ်။ဩဂတ်စ်လ10ရက်နေ့အထိနှစ်ဖက်ထိတွေ့ပစ်ခတ်မှုပေါင်း10ကြိမ်နဲ့အထက်ဖြစ်ပွားခဲ့ပြီးစစ်ကောင်စီကအဘူကြီးနှစ်ယောက်အပါဝင်၁၈ယောက်သေဆုံးပြီးတော့34ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ကဩဂတ်စ်လ15ရက်နေ့မှာထုတ်ပြန်ပါတယ်။ KNL နဲ့ပူးပေါင်းအဖွဲ့တွေဘက်ကတယောက်တိုင်းပြည်နယ်လူမျိုးအတွက်အသက်ပေးခဲ့ပြီး၈ယောက်ထိခိုက်ဒဏ်ရာရရှိခဲ့ကဒရုန်းတစ်စီးလည်းပျက်စီးခဲ့တယ်လို့ဆိုပါတယ်။ပြီးခဲ့တဲ့ဇူလိုင်လ21ရက်နေ့ကစစ်ရေးဗျူဟာအရအရေးပါတဲ့ကရင်ပြည်နယ်မြောက်ပိုင်းမြို့နယ်ကလက်ခတ်တောင်တာဝါတိုင်းစခန်းကုန်းကို KNL နဲ့ပူးပေါင်းတပ်ဖွဲ့တွေကသိမ်းပိုက်ရရှိခဲ့တာဖြစ်ပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။အကောင်းဆုံးခံစစ်ဟာထိုးစစ်ဖြစ်တယ်လို့ဆိုတဲ့အတိုင်းမိုးရွှေမှာချင်းတောင်ကိုစစ်ဆင်လာတဲ့စစ်ကောင်စီတပ်ဖွဲ့တွေကိုချင်းကကွယ်ရေးပူပေါင်းတပ်ဖွဲ့တွေဘက်ကတံပြန်ထိုးစစ်နဲ့ခုခံနေတယ်လို့ဆိုပါတယ်။အခုချိန်မှာတော့ချင်းပူပေါင်းတပ်ဖွဲ့တွေဟာစစ်ကောင်စီတပ်ရင်းဌာနချုပ်တွေကိုခက်စိတ်စိတ်စီးနှင်းဝင်ရောက်လာနေပါတယ်။ဒီအကြောင်းအပြည့်စုံကိုတော့ခေါနုတုံသတင်းဌာနကစလိုက်ဘော့ကော့ကသတင်းပေးပို့ထားပါတယ်။ချင်းပြည်နယ်ကစည်ရေးချင်းတွေတွေနဲ့ပတ်သက်လို့ချင်းမျိုးသားတပ်ဦး CNF CNA မှပြောရေးဆိုခွင့်ရှိသူ Slide Technic ကခုလိုပြောပါတယ်။ဒီ Leading Citizen ရဲ့မှာချင်းတောင်ကိုဖြစ်ကောင်းစီကနေစစ်စင်ရေးပေးခြင်းနဲ့ဆိုပြီးတော့ပြီးတော့ကျင်းရတာရှိတာ။ဒါကလည်းကျွန်တော်တို့ဖေးကနေပြင်ဆင်မှုလုပ်ပြီးတော့ခါချင်းနေထားတဲ့ထူးစစ်ဆိုပြီးတော့ဒီတက်ရင်းထားတာချုပ်ပေါ့။ဒီနေ့ကလည်းကျွန်တော်တို့ Flam မျိုးပို့ပေါ်လို့ဒီလိုသွားပြီးတော့စီတာဖြစ်တယ်။အခုဖြစ်ကောင်းစီရဲ့အနေနဲ့ထားတာဒီဟာကတော့ဘယ်လိုမျိုးဆွေးနွေးခွင့်ကိုတဖြည်းဖြည်းချင်းနဲ့ပြည့်ချေပေါ်ပေးလို့လုပ်နေတဲ့အနေနဲ့ထားမှရှိနေခုဒီလိုကြည့်တဲ့ဒီ Jet Fighter နဲ့ဒီလိုလည်းမကြည့်ဘူးနော်ပြောပို့ပြီးတော့အားကိုးပြီးတော့တို့အတုံးပြည့်နေဆက်ဖြစ်တယ်ပေါ့နော်ဒီမိကင်းကတော့ဒီလိုဆုရှင်မျိုးပေါ်အားပေးကြည့်ပြီးတော့ကြည့်ကြည့်မယ်လို့ဆိုတာလာတာပြောလို့ဒါနဲ့ကျွန်တော်တို့ခေကတော့ကောင်းဆုံးကိုပြင်ဆင်ထားတာခုရှိနေကျွန်တော်တို့ပြောပို့ရောဒုံးတဲ့ခုပြင်းစင်းနေတာဖြစ်တယ်။ထန်တလန်မြို့အခြေဆိုင်ခလာရ269တည်ရင်ဌာနချုပ်ကိုအော်ဂူလာ14ရက်ကရှင်းမြို့တပ်တဦး CNF CNA CDF ထန်တလန် CDF ဇုံဖေးပူပေါင်းတပ်ဖွဲ့ကစီးနင်းတိုက်ခတ်ခဲ့တာမှာဌာနချုပ်လူကြိုးရင်စခန်းကိုတိုက်ပိုက်နိုင်ခဲ့ပြီးစစ်ကောင်စီကလက်နက်ကြီးအပြင်လေကြောင်းနဲ့ပါခုခံခဲ့ရပါတယ်။တိုက်ပွဲမှာစစ်ကောင်စီကတပ်သား2ဦးကိုရှင်းဖမ်းမိခဲ့တယ်လို့လက်နက်6လက်သိမ်းဆည်းနိုင်ခဲ့ပြီးရှင်းပူပေါင်းတပ်က3ဦးကြာဆုံးခဲ့ပါတယ်။အော်ဂူလာ12ရက်ကလည်းဖလန်းမြို့ဒီဇိုင်းခလာရ267တယင်းဌာနချုပ်ကို CNF CNA ဥဆောင်တဲ့ရှင်းပူပေါင်းတပ်ဖွဲ့ကစီးနင်းတိုက်ခတ်ခဲ့ရမှာတကောင်စီက6ဦးသေဆုံး9ဦးဒဏ်ရာရရှိခဲ့ပါတယ်။အဲ့ဒီတိုက်ပွဲမှာ White Fight စစ်တပ်နဲ့ကြီးတွေအပါအဝင်ဒဏ္ဍကြီးလက်နက်ငယ်စစ်တပ်လက်နက်ခရမ်းတွေသိမ်းဆည်းရမိခဲ့ပါတယ်။မင်းတပ်မျိုးပေါ်ကစစ်ကောင်စီတယင်းဟာလည်းချင်းကာကွယ်ရေးတပ်မင်းတပ်ရဲ့စီးနင်းတိုက်ခတ်မှုကိုမကြာခဏခဏရပြီးဇူလိုင်လကုန်မျိုးပေါ်ကကင်းလေရင်တိုက်ခတ်မှုမှာတပ်သား9ဦးသေဆုံးပြီးခရမ်းရဲစခန်းမှုအပါအဝင်တပ်သားတချို့ဒဏ်ရာရရှိခဲ့ပါတယ်။ချင်းပြည်နယ်မှာတရင်ဌာနချုပ်တွေပုံမစင်းနှင်းခံလာရတဲ့စစ်ကောင်စီဟာဖခထန်တလန်ဖလန်ဒေတာတွေကိုလေကြောင်းတိုက်ခတ်မှုတွေစတိုက်ပြုလုပ်နေပါတယ်။ဒါအပြင်တိုက်ပွဲဖြစ်ပွားမှုမရှိတဲ့ကျေးရွာတွေကနေအိမ်တွေနဲ့ဖျားချောင်းတွေကိုလည်းလေကြောင်းကပုံမဦးတည်တိုက်ခတ်လာနေလို့ရတပြည်သူအများအပြားထိခိုက်ဒဏ်ရာရရှိနေပါတယ်။ချင်းပြည်နယ်ရဲ့မြို့နယ်ကိုဘူးစလုံးမှာစစ်ကောင်စီဟာမြို့ပေါ်ကိုယ်တိုင်ထိ ंछ ုပ်ထားနိုင်ပြီးကျန်နေရအားလုံးရဲ့85ရာခိုင်နှုန်းကိုချင်းကာကွယ်ရေးပူးပေါင်းတပ်ဖွဲ့ကထိ ंछ ုပ်ထားပါတယ်။
ဝါကူပိုင်အုတ်ချုပ်ခွင့်ရဒေတာမိုင်းပေါင်းမြို့မှာတွားရောက်ပြီးတော့အလုံးလုံးနေတဲ့ဂရင်းနီပြည်သားတွေနဲ့တခြားဒေတာသူတွေဟာခေါင်းပုံဖြတ်ခံရတာတွေနဲ့အတင်းအကျပ်ခိုင်းစေတာတွေခံနေရတယ်လို့ဝါကူပိုင်အုတ်ချုပ်ခွင့်ရဒေတာကိုရောက်ရှိနေတဲ့ဂရင်းနီပြည်သားတယောက်ကပြောပါတယ်အသေးစိတ်ကိုတော့ကနာရာဝတီတိုင်းသတင်းဌာနကမော်လင်းမြကစုစည်းထားပါတယ် ဝါဒေတာကဆက်ရုပ်တယုံမှာတနည်းကြော်ကြအလုံးလုံးနေတဲ့ဂရင်းနီပြည်သားတို့ကမြန်မာစကားပြချစ်ချင်းကနေနိုင်ထက်စီနေမှုပြုလုပ်နေတာတွေဖြစ်တယ်လို့ဆိုပါတယ်။အခုကလည်းလုပ်နေတဲ့အထိဟိုမိုင်းပေါင်းဆိုတဲ့ညိုနာလောက်ကနေမိုင်းပေါင်းညိုဆိုတဲ့အားလုံးလုပ်နေတယ်။အမှတော်လုံးလုံးနေချိန်မှာဆိုရင်သူတို့ကတီတီရပါတော့သူတို့ဘာမလို့လောက်ခံပါရခွင့်မရှိဘူးဒါပေမဲ့အားလုံးမြန်မာဝန်ထမ်းမျိုး
ုချက်ခဲ့တဲ့မျိုးကြီးကအများအောင်ဒီမှာကြတော့အလုံလာလုံသူတွေကိုရိုင်းနဲ့အပြစ်ပေးခိုင်းတာတွေရှိနေပြီးသွေးထွက်တန်ယူဖြစ်တဲ့အထိရိုင်းနဲ့ဓာတ်တွေလည်းရှိတယ်လို့သူကပြောပါတယ်အဲ့ဒီဝါဒေတာမှာမြန်မာနိုင်ငံရဲ့အရက်ဒေတာပေါင်းစုံကလူတွေလာရောက်အလုံးလောက်ကင်နေကြပြီးတချို့သူတွေကတော့တရုတ်လူမျိုးတွေစီမှာရောင်းစားခံနေရတာတွေရှိတယ်လို့အလုံးထဲမှာအရင်နဲ့ခတ်ပြီးလစာတွေကိုခေါင်းပုံဖြတ်တာတွေလည်းရှိတယ်လို့ဂရီနီပြည်သားတဦးကပြောပြပါဗျ။ကိုယ်လူရမတိနေတယ်သူရလာတယ်။ရလာပြီးတော့လာစားလည်းမြင်နေဆိုပါနဲ့သူလည်းတကယ်ကြောင့်သူရလာကြတယ်။ဒီမှာတကယ်ကြောင့်ဒီမှာလူကုန်ကူရပုံစံမျိုးဖြစ်နေတယ်။ဒီလိုရစီရတယ်။ဒီတရားတွေကဒီလူရတဲ့အချိန်မှာသူတို့ကသူတို့ခိုင်းရတယ်မလုပ်ဘူး။သူတို့လုပ်တဲ့အတိုင်းမလုပ်ဘူးဆိုရင်လည်းနေတာရှိတယ်။လည်းနေတာလည်းသူတို့တရားတွေကရိုင်းနေပါခွင့်မရှိတဲ့ကြောင့်မလို့ဒီမှာစစ်စစ်ခိုးရနေခဲ့တယ်။အဲဒီဒေတာကိုတွားရောက်အလုံးလောက်ကြိုက်တဲ့သူတွေထဲမှာဂရီနီဘီကလူတွေပြင်ဂရီနီပြည်ကလူတွေပြည်ကချင်ပြည်နယ်ရှမ်းပြည်နယ်နဲ့မူပြည်နယ်ကလူတွေပါဝင်နေတယ်လို့ဆိုထားပါတယ်ရွှေစည်းအဆက်မတန်မြင့်တက်လာတာကြောင့်ရွှေဆိုင်အများစုဟာအယောင်းဝယ်ပိတ်ထားပြီးဒေါ်လာနဲ့ဘတ်ငွေစည်းနှုန်းကလည်းဩဂတ်လ16ရက်နေ့မှာတရှိန်ထူးတက်လာပြီးနောက်ပြည်တွင်းရွှေစည်းနှုန်းအဆက်မတန်မြင့်တက်လာတဲ့အတွက်မော်လမြိုင်ကရွှေဆိုင်အများစုအယောင်းဝယ်တွေပိတ်ထားကြတယ်လို့ရွှေလုပ်ငန်းရှင်တွေကတန်လွင်တိုင်းကိုပြောကြပါတယ်အသေးစိတ်ကိုတော့မင်းဟန်တလာမုံကသတင်းပေးပို့ထားပါတယ်အမြင့်ဈေးမှာပဲရှိနေတဲ့မီလင်အခောက်ရွှေကလည်းတစ်ချက်သားကိုကျပ်35သိန်းဝန်းကျင်ကနေကျပ်38သိန်းချော်ထီကိုဈေးနှုန်းထပ်မံမြင့်တက်လာပြီးအယောင်ဝယ်ရနာထားတာပါရွှေလုပ်ငန်းရှင်တဦးကတော့ပြည်တွင်းရွှေဈေးနှုန်းဟာဒေါ်လာဈေးနှုန်းထပ်မံမြင့်တက်လာမှုနဲ့အတူစစ်ကောင်စီဘက်ကဖြည့်ရှင်းဆောင်ရွက်နိုင်ခြင်းမရှိတဲ့အတွက်ဈေးနှုန်းအဆက်မတန်မြင့်တက်လာတာဖြစ်တယ်လို့ပြောပါတယ်ဒေါ်လာဈေးကမင်းက380ကျင်းပါပေါင်းလေးရလေ။ကမ္ဘာရွှေဈေးကကျနေလေ။အဲ့ဒီဈေးနဲ့ဆိုရင်အမတို့မြန်မာရွှေဈေးက38ကျော်သွားပြီလေ။အဲ့ဒီဒေါ်လာဈေးနဲ့တွက်မယ်ဆိုလို့ရှိရင်ပေါ့နော်။အဲ့တော့38 38ပေါ့နော်။အဲ့လိုဖြစ်တဲ့အချိန်မှာအကြောင်းဝင်ပိတ်ကြတယ်။အဲ့လိုအခြေအနေမျိုးရှိတယ်။သူတို့ကအခုလုံးလုံးချက်မှာပြည်မှာဟိုနည်းနည်းဟိုအလျေရှိနိုင်တဲ့အခြေအနေမျိုးဖြစ်နေမှာဆိုလို့ဆိုပြီးအများကြီးကဖြည့်ပြီးကိုပိတ်ပြီးတော့ဟိုမပြောချင်ပါဘူးပေါ့နော်။ရောင်းမယ်ဆိုလည်းသူကြီးကလည်းအကြောင်းဟိုပြန်ရောင်းမယ်ဆိုလည်းသူကြီးကလည်းအဝယ်ပိတ်ထားတယ်ဆိုပြီးတော့ပြောကြတယ်ပေါ့နော်။ကျွန်တော်အဝယ်ရောမလုပ်ရသေးဘူး။တစ်ဖက်မှာတော့ဗန်ဇင်းနှုံးတွေအဆက်မတန်မြင့်တက်နေတဲ့အတွက်စစ်ကောင်စီဗဟိုဘဏ်ကဩဂုတ်လ14ရက်နေ့မှာထိုင်းဘတ်ငွေကိုနိုင်ငံတကာငွေပေးချေမှုနဲ့စည်ရင်းရှင်းလင်းမှုဆောင်ရွက်နိုင်တဲ့ငွေချေးအဖြစ်သတ်မှတ်လိုက်တာပါ။ဒါပေမဲ့ဗန်ဇင်းနှုံးတွေဟာကျပ်တသိန်းကိုဘတ်ငွေ980ဝန်းကျင်အထိကိုပေါင်စည်းရှိလာတဲ့အတွက်ငွေလဲလောက်ကင်သူအများစုအလဲလဲရနာထားတဲ့အတွက်ငွေလဲသူတွေအခက်ကြုံနေရတာပါဒုတိယသူတို့ဆွဲထားလိုက်လို့ဒီကြသွားနိုင်တယ်ဒါမှမဟုတ်လို့ဆိုရင်ကျောင်းထဲမှာမျိုးဆိုလဲဆက်တက်လဲဆိုလို့ရှိရင်လည်းအဲ့လိုမျိုးအမြင့်ကြီးကိုဆက်ရောက်သွားနိုင်တယ်ပေါ့နော်ဆိုတော့အဲ့ခါမှာဆိုလို့ရှိရင်လူတွေကကြောက်ပြီးတော့အဲ့လိုမျိုးအယောင်းဝယ်မျိုးဆိုင်ကြီးကပိတ်ပြီးတော့မမလုပ်ရဲကြအောင်ဒေါ်လာကြီးကဟို2000ကျော်ကျော်နောက်ပိုင်းမှာဖြစ်လာတဲ့ဒီရက်တွေနဲ့ဒေါ်လာကြီးကထိုးတက်သွားတာပေါ့နော်အဲ့ဒေါ်လာကြီးထိုးတက်သွားတဲ့အခါအချင်းနိုင်ငံတွေမှာအခုအဲ့လိုမျိုးဖြစ်တာပေါ့ဒီကပြီးခဲ့တဲ့ဇူလိုင်လ9ရက်နေ့ကလည်းစစ်ကောင်စီဟာစစ်ပူချိုးကြီးတွေဦးဆောင်တဲ့နိုင်ငံသားသုံးွေကြီးကြပ်မှုကော်မတီကိုဖွဲ့စည်းထားပြီးလှုပ်ဆောင်နေပေမဲ့လက်ရှိအချိန်ထိနိုင်ငံသားငွေကြေးကြီးကြပ်မှုတွေကိုထိရောက်နိုင်ခြင်းမရှိသေးပါဘူး။ငွေကြေးကျွမ်းကျင်သူတွေကတော့လက်ရှိဖြစ်ပေါ်နေတဲ့နိုင်ငံသားငွေကြေးကြီးကြပ်မှုပြဿနာကိုစစ်ကောင်စီဘက်ကဖြေရှင်းနိုင်ခြင်းမရှိရင်မြမစီးပွားရေးအဆိုးဝါးဆုံးအခြေအနေတစ်ခုကိုထပ်မံရောက်ရှိထားနိုင်တယ်လို့သုံးသပ်တာတွေရှိနေပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။